တော့ AutoCAD မှာရှိပြီးသား command တွေကိုထပ်ပြီးတော့ပြုပြင်ခြင်းနဲ့ဆိုရင်တော့ command ကတော့ alias edit enter အဲ့မှာသူကcommand ကဥပမာစခဲ့ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီမှာသူကို add နှိပ်ပြီးလိုက်မယ်ဥပမာစခဲ့ပေါ့နော် alias ကစခဲ့ CIR စခဲကိုဘယ်လောက်ပြုပြင်ချင်တာလဲပေါ့နော်ဒီမှာပြုပြင်ချင်တာကစခဲကို true လို့ရိုက်တာနဲ့စခဲထွက်လာချင်တာအဲဆို true ရိုက်လိုက်မယ် command ကတော့ CIR CL စခဲကိုပြောင်းပါနော်အဲဆိုစခဲကိုပြောင်းလိုက်မယ်ပြီးဆို okay လုပ်လိုက်မယ်ဒါဆို true ရိုက်တာနဲ့စခဲဖြစ်သွားပြီအဲ့တော့ apply နှိပ်လိုက်မယ် yes နှိပ်လိုက်မယ်ပြီးဆို okay နှိပ်လိုက်မယ်ပြီးဆို okay လို့နှိပ်လိုက်မယ်နော်ဒါဆို over okay ဖြစ်သွားအဲ့ဒါဆိုစာခဲဆိုလို့ရှိရင်စာခဲ enter ဆိုလို့ရှိရင်လည်းစာခဲထွက်လာမယ် true enter အဲ့ဒါဆိုလို့ရှိရင်လည်း true ထွက်လာမယ်